မြမဟင်းပွဲစစ်စစ်ကိုချက်ပြုတ်ရှင်ပြရမှာဖြစ်ပါတယ်။မြမစားစားဆိုတော့မရေးတဲ့တင်ကိုရွေးချယ်ပါတယ်။မန္တန်းထိုက်ကိုခေါ်မယ်။ကျွန်တော်ရွေးချယ်လိုက်တဲ့အတွက်လည်းတခြားပြိုင်ပွဲဝင်တွေကတကူကောင်းဆန်တယ်လို့လည်းထင်ချင်းထင်မယ်။ကျွန်တော်ကဟိုတော်တဲ့လူကြီးခေါ်သွားလို့ထင်ရင်လည်းထင်နိုင်မယ်။ဒါပေမဲ့ကျွန်တော်ဒီလိုမျိုးခေါ်တယ်ရွေးချယ်တာလည်းကျွန်တော်ရဲ့အခွင့်အရေးအဲ့ဒီနေရာမှာတို့ဝင်တာတို့ရွေးချယ်ခွင့်ရတယ်တို့စိတ်ကြိုက်လို့တို့ရွေးမှာပဲဖြစ်တဲ့အတွက်ဒါကကျွန်တော်ရဲ့ဝင်တာဖြစ်တဲ့အခွင့်အရေးကိုအသုံးချရလို့ထင်ပါတယ်။ညီမဖုဆိုညီမဖုကျွမ်းကျင်တဲ့သူဆွဲခေါ်ရတာ။ဘာလို့ဒါသူ့စိတ်ထဲမှာတကူကောင်းစိတ်လုံးဝအပြည့်ရှိနေ။ကျွန်တော်ခေါ်ပါလို့လည်းကျွန်တော်ပြောစိတ်လည်းဝင်စားဘူး။ဘာလို့ဆိုတော့ကျွန်တော်သူ့နဲ့အောင်မကြကျင်တာ။တင်းဝတ်မှာသူ့မျက်နှာကိုမြင်တာနဲ့ကိုလေဟင်းကိုချက်ချင်းသိရင်မကြည့်ဘူး။မျက်နှာကြည့်ရတယ်။ဟင်းချက်ကိုပကံတော့လှုပ်ပစ်ကျင်တာ။ဘာလို့မဆိုကိုပြိုင်ပွဲမှာနိုင်ရဖို့အတွက်အကုန်လုံးကြိုးပမ်းကြမှာကြီးပဲ။ဟိုဘယ်လိုပဲနေနေပေါ့နော်။တကယ်လို့ဒီလိုခွင့်ရရကျင်တယ်ဆိုရင်လည်းဟိုသူတို့ကိုယ်တိုင်လည်းဝန်တာဖြစ်အောင်ကြိုးစားပါလို့ပြောချင်ပါတယ်။သူစိတ်နှမှာတော့ over confident ပေါ့နော်။ဒါကတော့ကျွန်တော်ဘာမှရှိသေးပြောစရာမလိုဘူး။ကိုယ့်ရဲ့စိတ်ကြိုက်၃ရောက်တစ်ဖက်တင်းခွဲပေးရမှာဖြစ်ပါတယ်။ဟုတ်နေရတယ်။အားဒီမှာထားလိုက်မှာဘာလို့ပါလဲ။ဖြစ်ဖြစ်လို့ပါ။ကိုဆိုင်နဲ့ရင်နေတဲ့အချိန်မှာမရှုံးတဲ့ဖူကလီအောင်လီအောင်ဆိုပြီးတော့နောက်ပြေးလာတဲ့အချိန်မှာခံစားချက်ဟို season 2ကလူတွေကျွန်တော်ယုံကြည်ပြီးရတဲ့အချိန်စုတင်တာပေါ့ပြောတာပေါ့ဗျာ။ကိုဆိုင်ကကိုကတော့ခေါ်ရတော့မှာဆို comment လို့မရှိတော့တယ်မှာ။ညောခေါ်ထင်းလီဒါရွေးချယ်ရမှာဖြစ်ပါတယ်ရှင်ကျွန်တော်မနေချင်းဆုံးလူတွေထဲမှာဆိုမနန်းမေးသစင်ကိုင်းတဲ့မနေရင်လူတွေပြားဒါချားလူအများကြီးကျွန်တော်ပြောတော့ဘူးဒါပေမဲ့မနေချင်းဆုံးလူကမေးသစင်နဲ့ကျွန်တော်မနေချင်းဘာလို့ပထမချမ်းလိုက်မှာလဲဒေါ်သာတော်တော်ထက်တာရှုံးသွားတယ်ကျွန်တော်ကအကောင်းဆုံးကျွန်တော်ဘော်တာချက်တယ်ကျွန်တော်အကောင်းဆုံးတိုင်တယ်ဗျာဒါပေမဲ့မသိဘူးမတက်ဘူးဆိုရင်လီဒါလောက်ရအကြောင်းမလို့ကျွန်တော်ကရှင်းနေတိမတက်မှာမန်နေဂျမန့်လုံနိုင်မှာလီဒါလောက်ရတာဘာပါကြမ်းမလဲနိုင်တလောက်ရေယူခဲ့အောင်ပို့ပြီးတော့စိတ်လိုလာတာဘာကြောင့်စိတ်လိုလဲဆိုတာသူများတွေကရှိတဲ့ပစ္စည်းတွေကိုဥပြီးတော့အကုန်လုံးယူသွားပြီအဲ့မှာကို့လူကရောင်ပြီးတော့တကယ်မှပစ္စည်းမရဘူးဆိုတော့သူများတွေမယူခင်မှာကို့ရဲ့လိုအပ်တဲ့ဥစ္စာကိုကအလူရဲ့ယူရမယ့်ဥစ္စာကိုသူများတွေယူပြီးသားမှာကိုကမရဘူးဆိုတော့အဲ့လိုရှိရတာနဲ့ရအောင်မယူနိုင်အောင်ဆိုပြီးတော့ပေါ့နော်အဲ့လိုကိုသာဆိုရအောင်ယူနိုင်တယ်ပေါ့အဲ့လိုမျိုးမလိုမဲနဲ့အများကြီးမယူနဲ့တော့ချုပ်ပြောင်းဖို့ပြင်တဲ့သူတွေကလောဘကြမ်းတယ်ကျွန်တော်ကတော့ပြိုင်ဝဲပြိုင်နေတာခွက်လေးပြီးတာဇလုံးခွက်မို့ကျွေခွက်ပါပြီးတာဟာတော့မလောဘအဲ့လောက်တက်စရာမလိုကျွန်တော်မှလူကျင်တဲ့ပစီမရတော့ဘူးကြာလောဘအခက်ခဲဖြစ်သွားတယ်ဆန်ဆိုလဲကြီးစာလိုက်ရမပေးလို့စာလိုက်ပဲစာလိုက်ပဲ time ပေးသွားမှာပြလားအိမ်လေးပါပါလဲထုတ်အောင်လို့ကျွန်တော်ပြောချင်တယ်လောဘမတက်ပါနဲ့ပြိုင်ဝဲတစ်ခုလာပြိုင်တာစလုံးပြည့်ခွက်တစ်ခုပြည့်ကုလိုချင်းနဲ့အမောက်လေးချုပ်ပြီးတော့သွားပါသူတို့လိုချင်ကျွန်တော်ကလောဘတက်ကျွန်တော်ပလစီပစီပါကျွန်တော်အကုန်လုံးမအောင်ဆိုသူတို့စိတ်တော်ဘလို့ခံစားရမလဲဒါအလကားမပြေဘူးအလကားပြေအိမ်ဟိုဟိုပါလေကွန်နင်ကားကြီးနဲ့တဲတဲသွားမှာဟင်းမွဲတွေကို၃ဦးလုံးချက်ပြုတ်ခွင့်မရှိပါဘူးရှင်စားပြီစားပြီဒီနေ့အုံဒီခွဲရတာအချိန်တော့နည်းနည်းပေးရပေမဲ့မုံသားကိုပထမနေထားပြီးတော့နှက်ထားတဲ့အချိန်မှာအုံဒီကိုခွဲလိုက်တဲ့အချိန်ကကတ်ရက်ချက်ဖြစ်သွားပါတယ်ဆန်စိမ်းညံပြအောင်ကြိုရတယ်ပေါ့နော်အဲ့ဒီ drug ကိုတော့အချိန်လေးနဲ့တော့ပေးရတယ်မိုးလက်ဆောင်လုတ်တဲ့တစ်ချိန်ချင်းမှလည်းဒီဘက်မှာထញက်ကြိုတယ်အဲ့လိုမျိုးနှစ်ခုတော့အပြိုင်လုတ်ရတယ်ပေါ့နော်အဲ့ဒီ drug ကြောင့်မလို့တော့အဲ့ဒါကိုယ့်အတွက်တော့ challenging လည်းဖြစ်တယ်ကိုယ်တိုင် data လုတ်ရတဲ့အတွက်အဆင်ပြေတယ်ကျွန်တော်တင်းရတယ်ဘာမှပြောစရာဘာတစ်ခုမှမရှိဘူးပျော်ပျော်ချွေးနေလည်းလောကအေးအေးဆေးပဲဖြစ်သွားဟို data အနေနဲ့ battery ဝင်တဲ့အချိန်မှအဆင်ပြေတာလေးတွေ့တော့အဲ့ဒီ drug တွေကိုစိုင်းလုံးဝစိတ်သက်ကြရပါတယ်တင်းမို့မရှိတော့ဘူးကျွန်တော်ကိုဆိုင်တော့တင်ရဒီပထမချင်းထဲမှာအဆင်မပြေဘူးတောင်းနေတောင်းအပိကိုမြောက်ဘူးငါတိငါတက်တယ်ဆိုတော့များနေလုံးဝထဲမှာထိုးလို့ရတယ်တွပီဒီနေ့ကမကောင်းဘူးGreen Tea မှာကျွန်တော်ဒီ Master Chef All Star မြန်မာမှာကျွန်တော်တို့တက်တက်ကြီးစော်ကားဆိုလို့ခံစားရတယ်ဗျာဒီခေါက်ကဒန်နီကျွန်တော်တို့စော်ကားအမို့ဒန်နီကကျွန်တော်တို့ Plain စော်ကားဆိုလို့တော့ဒါကျွန်တော်ပြောချင်တဲ့ပုံစံတရားမျှတမှုဆိုတာနဲ့ရှင်းပြနေနေပါတယ်ဗမ်းလိုက်ပါနဲ့ကျွန်တော်တို့ဟင်းပွဲလေးတရားမျှပြီးတော့တခြားလေးပြောပြပါဒန်နီကဒီဖလက်တယ်လို့ကျွန်တော်ခံနေခံစားမိတယ်ဘာကြောင့်လဲဆိုတော့ဟိုတယောက်တည်းဟိုပဲဟိုအရန်ကောင်းနေဆိုတော့ highlight အရန်ပြောလုံးနေဟိုဒါကြီးကိုကောင်းတယ်အရန်ကောင်းတဲ့နတ်တုတ်တာကြီးအဲ့လိုပုံစံမျိုးအဲ့လိုထက်တော့ပူတဲ့စကားလုံးကြီးပြောတဲ့အရာကြီးပေါ့အဲ့လိုပုံစံမျိုးလေးပေါ့ရ
င်လုံးဝ season 3မှာဖြစ်ခဲ့တာမျိုးလေးတွေကိုလည်းနောက်လူတွေကိုမဖြစ်စေချင်လို့ပြောပြချင်တာလေးတွေရှိရဲ့အဲ့ဒါကတော့ဘာလဲဆိုတော့ဒီလူကတော့တော်လို့ဒီလူကတော့ရှေ့ကိုအထိပါတင်လို့ဆိုပြီးတော့အဲ့ဒီအမတို့ပွဲမှာတကယ်ကို ingredient စမ်းမုံမပါတဲ့ငါးပေါင်းမဖြစ်တဲ့ဟာကိုရွေးချယ်သွားပြီးတော့အမကအဲ့ဒီ season 3အဲ့ဒီ challenge မှာပြုတ်ခဲ့ရပါတယ်အဲ့တော့အမဖြစ်ခဲ့တယ်လို့မဖြစ်စေချင်ဘူးတကယ်ကိုမှန်မှန်ကန်ကန်နဲ့ဒိုင်နေကိုလည်းဆုံးဖြတ်စေချင်ပါတယ် pressure test မသွားခင်မှာကြင်ညာစရာတစ်ခုရှိပါတယ်နောက်ထပ် team တစ်ဖွဲ့ save ဖြစ်ပါတယ် blue team ကျွန်တော်တို့နဲ့အမမတိမိဖြစ်နေတဲ့အသင်းက save ဖြစ်သွားတယ်ဆိုတော့ဥမာက one team လို့ပဲ save ပြီးကျွန်တော် 3 team စ pressure test ပေးရဆိုရင်က this is fair ဖြစ်တယ်ကွာ fair ဖြစ်ပြီးတော့သုံးသိန်းလုံးပြန်ပြမယ်ဆိုကျွန်တော်လည်းငနေခံတာလေးရပါတယ်အခုကမတိမ်မင်းသူလည်းအပိတေတာမကောင်းကိုလည်းအပိတေတာမကောင်းအဲဘယ်နဲ့သူကကြတော့ပို့ပြီးတော့ဆေးဖြစ်သွားတယ်ဆိုတော့ရွှေရင်အေးကရမ်းကောင်းနေလို့လားရွှေရည်ဆိုတာအမှားရဲ့ဟိုလူတိုင်းလူတိုင်းဆိုတာတဲ့လူခင်းချက်တက်တဲ့လူတိုင်းမြန်မာစားစာကိုကျွန်းတဲ့လူကရွှေရင်လောက်တာမခတ်ဘူးဆိုတာလူတိုင်းသိပါတယ်ဟောပြီးတော့ကွက်ကို10မိနစ်60တွင်မှာအုံရီဂျိုးတယ်တညိဂျိုးတယ်ဖြီးခဲဟို separate ပေးပြီးတော့မိုးလဆောင်ဖက်လောက်လိုက်တယ်ဆိုတာပြောရရင်တော့ကျွန်တော်ဆိုရင်လည်းဘယ်လိုလုပ်မှမများတော့မသိဘူးပေါ့လေဒါပေမဲ့အလုပ်အကြောင်းအမှတ်တိအများကြီးပြီးရယ် creation ကြောင့်အများကြီးပြီးရယ်ဆိုရင်တော့this is unfair လို့ကျွန်တော်ထင်ပါတယ်ဟုတ်မြန်ခတ်မော်တို့တင်းစီရတော့ easy ပါပြဿနာမရှိဘူးအဲကောင်းလို့စီအရုံးနေဝင်နာပြလိုက်တဲ့တင်ရတော့လုံးဝဖယ်မဖြစ်တဲ့ဝဲအတွက်စေတမှာကတိတောင်းဖြစ်နေတယ်ကျွန်တော်ပြောမယ်နော်ဘာကြောင့်ဝင်နာမပြထားဘူးကျွန်တော်တို့ကမြင်တယ်လဲဆိုတော့ဒီဘွဲမှာ main dish ဖြစ်တဲ့ငါတလောက်ချက်သွားတယ်ယူမနူးပါကြီးကိုဝင်းနာပြေးသွားတယ်နော်ဒီပွဲစားပြီးတော့ဂွဒွင်းပွင့်သွားမှာမဟုတ်ဂွဒွင်းပိတ်သွားတာလက်ဖက်ကိုစော်ကားသလိုခံတာကျွန်တော်တို့ကပြန်ပြောလို့ရတယ်ဥယေပြောသလိုနေတာဒိုင်နေကလက်ဖက်ကိုစော်ကားရမှာမဟုတ်တော့ဘူးမုံပြင်းနဲ့တပီလုံးကိုစော်ကားသလိုကျွန်တော်တို့ပြိုင်ဝဲဝင်နေမှာကောက်ဘူးမုံပြင်းနဲ့တစ်ခုလုံးမှာစော်ကားသလိုကျွန်တော်ကတော့ခံစားရတယ်ဒိုင်လုံးမယ်ဆိုရင်လည်းဒါကွန်မန်ပေးမယ်ဆိုရင်လည်းကိုကမြန်မာဆိုရင်မြန်မာတပီလုံးကိုလိလာဖို့တော့လူဝဲတော့ကျွန်တော်တော့မြင်တာပဲလူဝဲချက်ကျန်တာကတော့သူတို့ပေါ်လေမူတယ်လေဟောတယ်မှာဒါအကုန်လုံးကကြည့်လိုက်လီဒါကြီးသုံးမကြောက်ဘူးကပြောလေဆိုတော့ကျွန်တော်တက်ရအရင်ပိုထိရောက်တယ်ပေါ့နော်ကျွန်တော်ကတော့တင်းဝမ်းနေပဲအကောင်းဆုံး family ပုံနဲ့ပဲသွားတယ်ဒါပေမဲ့သုံးကြောက်မကြောက်လို့ပြောနော်သုံးဆိုရင်အသုံးလုံးမသုံးနဲ့ဒါပေမဲ့ဘလူးဝဲဖြစ်ကျွန်တော်အဲ့လိုခံစားတယ်ကျွန်တော်အကောင်းဆုံးလုပ်တာပဲပေါ့လီဒါလည်းကိုဆိုင်နေတယ်မင်းလောက်ပါလို့လည်းမပြောဘူးဒါဟိုကျွန်တော်ပြောချင်တာကမြန်မာပြည်တပြည်လုံးကြည့်နေချိန်မှာမင်းအဲ့အသုံးဆိုတာကအသုံးလုံးရိုင်းတော့အဲ့တုန်းကကျွန်တော်တို့ internet မှာပြောတော့ AC ဘာညာဖြစ်တယ်ပေါ့နော်ကျွန်တော်ဟိုဒါတက်တက်ရှက်ခွဲတူတူပဲဗျာတင်း challenge မှာချက်တော့လူတော်ပြောလေကျွန်တော်ပြောတာဆောက်ရပေးထားတယ်ကျွန်တော်တင်း challenge ချိန်ပြိုင်နေချိန်မှာနော်ဆောက်ရပေးထားတယ်ဆိုင်းမှာကျွန်တော်ရေးခိုင်းနေဗျာလူရတာကိုပြောသူရေးလည်းမပြေဘူးဆန်းလို့ဆန်းပြောပါလားဘာလို့ဒန်လူကြီးရေးကြောက်လို့ရှိရင်ကျွန်တော်ရှက်ခွဲနေရတာတိတ်ခါကြကျွန်တော်ကျွန်တော်လာဆော့ကားရောကျွန်တော်ပြန်ဖိုက်မှာပဲကျွန်တော်တော့ဘယ်သူမှကြောက်မှာမဟုတ်ဘူးသူကလီဒါပေါင်းလီဒါလုတ်ပြီးတော့အသုံးမကျဘူးပေါ့နော်ဟိုဗာလဲပြောဆန်နေပါမပါလာဘူးဗာညာအဲ့လိုပြောတော့အဲကျွန်တော်လည်းရောက်လာပါတော့ကိုဆန်ကမေးဘူးပါကျွန်တော်လည်းရောက်လာတော့ကျွန်တော်ပြောပြီလေဟုတ်လားမကျွန်တော်အဲ့မှာငြိမ်းခံလိုက်ကျွန်တော်ဘာဖြစ်သွားလဲကျွန်တော်ငပွဲဖြစ်သွားလိမ့်မယ်အဲ့လိုတော့ကျွန်တော်နေနိုင်အောင်မဟုတ်ဘူးအဲ့ဒီတော့ကျွန်တော်ဒေါသထွက်သွားတယ်ကျွန်တော်ဒေါသထွက်သွားတဲ့အချိန်မှာဟိုရံဖြိုးတော့အလောက်ထိအောင်ဖြစ်တော့မှာဒါပေမဲ့ကျွန်တော်ကိုယ့်ကိုယ်ကိုထိန်းနေရေးစေးသွားတယ်ဒါပေမဲ့ဟောဒါကတော့ဘယ်သူလုံလဲမလုံလဲဆိုတာကြည့်နေပြိတိတ်ပဲဆုံးဖြတ်လို့ရမှာဒါကျွန်တော်ခုနဖြစ်သွားတဲ့ကိစ္စလေးပြန်ရှင်းပြအောင်ဒါပေမဲ့ကျွန်တော်ပြောလိုက်တာရှင်းရှင်းလေးပဲကိုအတုံးမကြလို့ရှိရင်သူမျိုးကိုလိုက်ပြောစရာမလိုကိုအတုံးမကြကိုကိုခန့်လေးအများကြီးကမပြောချင်ဘူးဒါပေမဲ့ကိုရီးယားကကိုရီးလောက်ခဲ့တဲ့ဟင်းပွဲပေါ်မှာအသေးစိတ်ရစစဉ်းစားပြီးတော့အကုန်လုံးလောက်ခဲ့တယ်အဓိကတော့ဒီမန်ယူတွေ့တဲ့ခါမှာပေါ့နော်အဲလိုက်ဖက်ကြီးမလိုက်ဖက်ကြီးကတော့စဉ်းစားရမှာပေါ့ဒီ challenge အတွက်ကိုသူကအများကြီး effort ထုတ်ထားတယ်မင်းယူဆွဲတာအစသူကိုယ်တိုင် main dish ကိုချက်တာအဆုံးကြည့်ရင်သူ effort block ထုတ်ထားလဲဆိုတော့ဟိုမြင်မှန်တော့ကျွန်တော်ထင်ပါတယ်အဲဒါပေမဲ့လည်းထင်တာဟာရင်မဖြစ်လာတဲ့အခါမှာဒီတိုင်းကတော့စိတ်ညစ်တာပေါ့ဗျာဒီမှာစိတ်ညစ်တယ်ပြီးတော့ကိုနဲ့လေးတူနေတဲ့အတင်းက save ဖြစ်သွားတယ်ဆိုတာလည်းကျွန်တော်ဟာထက်ငဖယ်စာတုတ်က traditional ပုံစံနေရာလားဒါမှမဟုတ်ဟိုငဖယ်စာတုတ်ကို recreational လုပ်ထားတာ traditional စံတာလားတော့ကျွန်တော်လည်းမစင်စားတတ်တော့ဒိုင်နေပဲပူတည်မယ်လို့ကျွန်တော်ထင်ပါတယ်ကျွန်တော်တို့ဒါတိုင်ခွဲဆိုတာလေတရားမျှတမှုတော့ကျွန်တော်လိုချင်တယ်တရားမျှတမှုနဲ့ကျွန်တော်တို့အမှတ်ပေးပါကျွန်တော်ဒါလေးပဲကျွန်တော်တောင်းဆိုချင်ကျွန်တော်ကပြိုင်ခွင့်လာတာ
ပြိုင်ပွဲမှာတစ်စက်တည်းပါလေလားဆိုရင်ကျွန်တော်တို့ကောင်းနေနေစားစီကျွန်တော်တို့ကဒီ challenge မှာအပရွန်ထားပြီးပြန်ဟိုကဘယ်လိုပြောချက်ဟို percentage ပိုများနေပေါ့ဟုတ်အားလုံးစိတ်ပါအဲဘွေးနဲ့ပတ်သက်ပြီးတော့ဘာမှသိမပြောရတော့ပါဘူးနည်းနည်းကျွန်တော်ရည်ရင်တာဟော့